ป็นคลีมยาบวยเนโทเนียสันจองเลด้วยเลซีเซเนเรอไหนแม้บิกาบงยาสลับบาเรเนตองดันด้วยชูกินด้วยเป็นคลีมยาบวยเนโทเนียสันจองเลด้วยเลซีเซเนเรอไหนแม้บิกาบงยาสลับบาเรเนตองดันด้วยชูกินด้วยนาเดจิเลมชีรอมูยันดูมยาเลมชีรอมูไตควยวินเลมชีรอมูจงจีปูมยาสงซีเมเนียเลบาทาวาราเย็นจัมโดเนียทุเนียเลบาติ่งยันดูกูพยาชิดเดซอเดจังโกเปียวชินเนาะอีจีบูမျိုးတွေကအကြောင်းလေးနဲ့ပြောမယ်เนาะကျူးလူမျိုးတွေကဖျားမျိုးဖျားနွယ်ပဝေမြင့်တယ်တပိုကောင်းဆန်တယ်ပြီးတော့ကိုကိုလူမျိုးကြီးဝါဒဆွဲလန်းတယ်တခြားလူမျိုးဆိုရင်ခွေးတပားမျိုးသားဆိုခွေးဒီစကားတွေတို့ကဒါကြောင့်ယေရှုတော်ပြောတယ်လေတပားမျိုးသားခွေးဒါကြောင့်ယေရှုကမကြိုက်လို့เนาะဖျားပြောမယ်เนาะအဲ့စကားတစ်ခုကြောင့်ပါတယ်ဣစ္စလာကကျူးလူမျိုးကအယံပုံပြီးမှနော်ခွေးလို့ပြောလို့အယံပုံပြီးမှကျူးလူမျိုး6တန်းကိုတတ်ပြတာလည်းအဲ့ဒီဟာတခုပါလေနော်ဆိုတော့တပားမျိုးသားဆိုရင်ဒေပါစေတမဟောက်တော့ဖတ်ကြည့်နော်ငါရန်သူဒေပါစေဖခင်မကြည့်တဲ့ကောင်ဒေပါစေတတ်ပြီးလိုက်တော့ဆုံးတော့တမဟောက်ဖတ်ဖိုင်နဲ့ဒါကြောင့်ဘူဆောက်ပေါ်လာလေဘူတတ်တဲ့ဖခင်ဆိုပြီးသားလေဘူတတ်တဲ့ဖခင်ဆိုပေါ်လာလေဆိုတော့တကယ်တော့ဒီအမြင်နဲ့အကုန်လုံးကယေရှုကပြန်ပြောင်းပြီပါတကယ်တော့ဆိုတော့သူအမြင်မှားနေလို့ယောနာအကြောင်းပြောပြမယ်တော့ယောနာဒါကြောင့်ယောနာဆိုတဲ့ prophet ကဖယားကနိနေဝေမြို့ကိုသွားတယ်နိနေဝေဆိုတာပြောမယ်နော်နိနေဝေဆိုတာအယံချမ်းချုပ်တဲ့ယုတ်မာတဲ့မဒိန်ကောင်းမဒိန်စစ်သားဒီလားကလေးကိုဖမ်းရရင်လေကလေးချစ်ထောက်ကိုဒီလိုဂိုင်မင်းမကြောက်ဆောင်တော့ဒီလိုတတ်လိုက်တာဒီရခါမှာကိုဝင်ဆောင်တယ်နော်ကိုဝင်ဆောင်ရင်မိမကိုဖမ်းရရင်ပိုက်ခွဲပြီးမှအထက်ကလေးကိုယူရသလိုအလကားပြည့်ပြည့်လာနေတူရာနော်ယူယူတတ်တာမဟုတ်ချမ်းကြုတ်ကြုတ်မာတဲ့နော်နိနေဝေမြို့ခရီးကသူ့ကိုသွားခိုင်းတာသူကဆန့်ကျင်ဘက်ကိုသွားတာမှန်လားခရီးကဒီဘက်သွားတာအရှိသွားလို့ပြောတာသူကအနောက်သွားတာသူသွားတဲ့ခါမှာတင်ပေါ်စီးပြီးတော့ခရီးရဲ့စကားကိုနားမထောင်တဲ့ခါမှာနောက်ဆုံးတော့ပြင်းနေရောက်လာမုံတိုင်းရောက်လာတဲ့ခါမှာဒီမောသားကတိတယ်နော်ဒီမောမောင်းနေတော့တိတယ်ဟာဒီမုံတိုင်းကယူယူမုံတိုင်းမဟုတ်ဘူးတဲ့ဒီမုံတိုင်းကတန်ခတ်တဲ့မုံတိုင်းနဲ့တပဝါမဟုတ်ဘူးတဲ့ဟေးပြင်းနေသွားတဲ့လူကမုံတိုင်းအကြောင်းတိတယ်နော်ဒီမုံတိုင်းကတပဝါအတိုင်းဖြစ်တဲ့အရာလားဒီမုံတိုင်းကဖျားတန်ခတ်တာလားဆိုတော့တိတယ်ဟာမဖြစ်ဘူးတဲ့ငါတို့လေထဲမှာတဲရောရောက်တော့အပြစ်ရှိတယ်တဲ့လာလာဟိုစာရေးတန်ချဆိုတာမဲနိုင်တယ်လေပဒူအပြစ်ရှိလဲဆိုတာငါတို့လည်းမသိဘူးအဲမင်းနိုင်ကြည့်မယ်ဆိုမင်းနိုင်တာနော်မင်းနိုင်လိုက်တော့ယောနာဖြစ်နေတယ်ဟေးယောနာညီဖယားနဲ့ဘလို့မားတယ်လဲလို့ပြောလာတဲ့ခါမှာဘာမှမပြောနဲ့တဲ့ငါ့ကိုပြင်နေတဲ့ပြစ်ချလိုက်တဲ့ကျင်းတော့ဖယားကိုမယုံကြည်တဲ့သူဟိုးဒင်ဘောစီးတဲ့လူနော်တပားမျိုးသားတော်မှာဖယားကိုယုံတယ်သူကဖယားမယုံဘူးဟာကောင်းကျင်နဲ့ပြင်လေကိုဖန်ဆင်းတော့ဖယားတယ်နော်ดูมยงแล้วไอ้ปิ่นแหละแท้ปยุกจะตัวราถ้ามาตูซินตัวတော့โอ้มยงน่ะหมอสกาน้ําไม่ท่องน่ะมยงน่ะหมอสกาน้ําไม่ท่องน่ะเนาะไอ้ปิ่นแหละแท้ปยุกจะတော့อ้างาจีป่ายแท้ยောက်ตัวได้งาจีอ่ะตูก็ลาမျိုးพี่มาป่ายแท้ยောက်ตัวได้ครับโอ้นี่เนี่ยเวมิพยาขึ้นปู่ดิล้างโกเปลี่ยนตัวยาได้ตะคักๆงาโดดิมုံไดเนี่ยไอ้มုံไดก็ดิโยนาบัวကိုဖြတ်စီးလိုက်တာမဟုတ်တော့အခါခါငါတို့တွေ့ရတဲ့မုံတိုင်းငါတို့ဘัวဖြတ်စီးတာမဟုတ်ငါတို့ရဲ့လမ်းကြောင်းမားနေလို့တွားအပ်တဲ့လမ်းကိုပို့ပေးတဲ့မုံတိုင်းဟုတ်တယ်နော်ကဲနိနေဝေမျိုးရောက်ပြီကဲသူတရားငါခုမဲဟောတယ်နော်အတူဆုံးတရားဟောချက်နော်ရက်၄၀အတွင်းမှာဖျားဖြတ်စီးမယ်တဲ့ဒါပဲအတူဆုံးတရားဟောချက်ပြီးတော့အမြန်ဆုံးတရားဟောချက်ကောင်းကောင်းမဟောဘူးတိလားမြို့ကအရန်ကြီးတယ်ဒီလားဟာတပတ်လောက်သွားရမယ်ခကြီးကိုသူကပါလဲဆိုရင်နော်၂ရက်၃ရက်ထက်နဲ့နော်၃ရက်ထက်နဲ့ပြီးအောင်လုပ်လိုက်တာပြောချင်တာကအမြန်ဟောတယ်အတူဆုံးဟောတယ်နော်
စိတ်မပါဘူးရက်40အတွင်းဖျက်ဖျက်စီးမယ်တဲ့ဘာကြောင့်ဖျက်စီးမယ်လဲမပြောဘာမှမပြောဒါပဲပြေးပြေးဟောင်းဟောင်းနဲ့နောက်ဆုံးတော့တောင်းပါတော့ထိုင်ပြီးတော့ဘုရားကဘတော်ဖျက်စီးမယ်ဆိုထိုင်ထိုင်ကြည့်နေတာဖြစ်တယ်သူထိုင်ကြည့်နေတဲ့အခါမှာကျက်စုပြီးနေကပေါက်လာပြီးတော့သူ့ရဲ့ကောင်းပေါ်မှာပေါ့နော်အရစ်လေးခိုရတာသူအရစ်ခိုနေတဲ့အပြင်လေးကဟိုးသူ့ရဲ့အမြင့်မှာလောက်ကောင်နေလာစားပြီးပုတ်ပြတ်ပြီးတည်သွားတယ်ဘုရားကိုစိတ်ဆိုးတယ်ကျွန်တော်တတ်လိုက်တယ်ကျွန်တော်တည်လာခိုင်းကောင်းတယ်ဘုရားကိုစိတ်ဆိုးတယ်နောက်ဆုံးတော့အဲ့ဒီမြုံကလေသူစိတ်မပါအောင်နော်စိတ်လည်းမပါဘူးတရားဟောချက်လည်းအတူဆုံးပြီးတော့အမြန်ဆုံးဟောပြီးထွက်ပြေးတာဘယင်ကနေစပြီးတော့ဟိုးနွားဒီအစာရှောင်ပြီးနောင်တရကြတယ်အစာရှောင်ပြီးနောင်တရကြတာနော်သူစိတ်မပါဘူးနော်သူမကြိုက်ဘူးနော်ဒီကောင်လေးတေးပါစေဟာဒီနိနေဝေးတဲ့အရန်ချမ်းချုံမြုံမှမဒိန်ကောင်မဒိန်စစ်တာမြန်မြန်တေးပါစေဆိုတဲ့စိတ်သူရှိတယ်အဲ့ချိန်မှာကျက်စုပြင်းလေးတေးသွားတော့ဘုရားသူ့ဘာပြောလဲနင့်ကိုအရိပ်ပေးတဲ့ဘာမှတန်ဖိုးမရှိတဲ့တစ်ပင်တစ်ပင်တော့မတေးသွားတာနင်မပြောလဲဆိုရင်အဲ့ဒီမြို့မှာရှိတဲ့ငါဝိညာဉ်တွေပင်တောင်းတော့ရှိတယ်ငါမနှမျောဘူးလားဒီနေရာမှာဘာတွေ့ရလဲဆိုတော့ယောနမုန်းပေမဲ့နော်ယောနာကြောက်တာမဟုတ်နော်ကြမ်းကြုတ်ရုပ်မှလွန်းလို့ကြောက်တာမဟုတ်ဘူးယောမမုန်းပေမဲ့ဖခင်ကသူတို့ကိုချစ်တယ်ဆိုတာပြတာဖြစ်တယ်ဆိုတော့ဒီနေရာမှာပါတွေ့ရလဲဆိုတော့တခါခါကိုမုန်းတဲ့ရသူကိုလည်းဖခင်ကချစ်တယ်ဆိုတာကိုပြောပြခြင်းတလို့เนาะဒီနေရာမှာเนาะဒီလားကိုမုန်းတဲ့ရသူကိုလည်းဖခင်ကချစ်တတ်တယ်ငါဖခင်ဒီလိုပဲငါဖျားရတဲ့ဘိုးကောင်းတယ်ငါဖျားအရင်ကရုဏာကြီးမားတယ်ဒါကြောင့်ငါမတော်ချင်တာတိလားငါမတော်ချင်တာငါနည်းနည်းပြောလိုက်ကြည့်နောင်တရရင်အကုန်လုံးဖျက်ဆီးမယ်လို့ပြောပြီးမဖျက်ဆီးတော့ဘူးတွေ့လားငါဖျားဒီလိုပဲငါဖျားကောင်းလို့ငါဖျားကလေတနာတတော်တဘောကရုဏာနဲ့ပြည့်စုံတဲ့တဘောအမြဲတမ်းရှိဆိုငါတိလို့ဒါကြောင့်ငါမတော်ချင်တာတိလားတွေ့လားငါတော်လိုက်လို့ကြည်ဟန်သူတို့အလကားပဲမောတယ်သူတို့ကြည်မဖျက်ဆီးတော့ဘူးပြောချင်တာသူဖျားဖြတ်စီတာမြင်ချင်တာအဲ့ဒီကောင်လေးတေးပါစေဖျားဖြတ်စီတာမြင်ချင်တာဖျားမဖြတ်စီတော့စိတ်ဆိုးတယ်တခါခါငါတို့ရဲ့ရန်သူကိုဖျားဖြတ်စီတာငါတို့မြင်ချင်တယ်နော်ဒါပေမဲ့ငါတို့ရန်သူလည်းဖျားချစ်တယ်ဆိုတော့မမေ့နဲ့နော်အာတခါခါဒီမလဲဟောစပါလေပမာစစ်သားတွေနော်ဒီတေးပါစေစစ်အာဏာရှင်ပြုတ်ပါစေဟာမြင်အောင်လိုင်းတေးပါစေလို့ငါတို့ပြောချင်တယ်နော်မင်းအွန်လိုင်းကိုဖះချင်းနေဘယ်လိုလုပ်မလဲဖះကသူ့အပြစ်ကိုခွင့်လို့နေပါလို့လို့ရလဲကဲစဉ်းစားကြည့်နိုင်ငံရေးတပါးလေညီတို့တိုက်ခိုက်နေတဲ့ဆင့်အာနာရှင်မင်းအွန်လိုင်းတွေကကဲဖះကသူ့ကိုချစ်တယ်ဆိုဘယ်လိုလုပ်မလဲသူတစ်ချက်တည်းတောင်းပန်လိုက်တဲ့ဖះခင်ကျွန်တော်မားပါပြီလို့သူတောင်းပန်လိုက်ဖះခွင့်လို့လိုက်ဘယ်လိုလုပ်မလဲမဟုတ်ဘူးလားဒီတို့အယားမုံကြည့်တဲ့ဆင့်အာနာရှင်ဒီတို့အယားမုံကြည့်တဲ့မင်းအွန်လိုင်းတွေဖះကသူ့ကိုချစ်တယ်ဆိုဘယ်လိုလုပ်မလဲကဲဘလို့လုံးမလဲစဉ်းစားကြည့်လေနင်ဘာလုပ်လို့ရလဲကိုကြီးပဲတေဟာကိုမုန်းတဲ့ရန်သူကမတေဘူးជីပွားជីပွားကဲစဉ်းစားကြည့်နော်ကိုကတေပါစေဘာဘာအမျိုးဆုံးဖြီးအားပေးပြီးမှတေအောင်လုပ်ပြီးမှ तू မတေဘဲနဲ့ तू မတေဘဲကိုတေသွားဘယ်လိုလုပ်မလဲနော်ဆရာပြောမယ်နော်ကိုရန်သူကိုကောင်းချီးပေးပါ तू များဒုက္ခရောက်တာကို तू များဒုက္ခရောက်တာတွေ့ပြီးပျော်တဲ့လူကကိုတဲ့အပြစ်နဲ့မကင်းဘူးနဲ့နော်စားစာရေးထားတာနော်သူများဒုက္ခရောက်သွားတာကိုကျေနပ်တယ်ပျော်တယ်ကောင်းတယ်ဆိုတော့ခံစားချက်ဒီစိတ်ထားကားတဲ့အဲ့လူလည်းအပြစ်မကင်းဘူးတဲ့နော်ညီလည်းဒုက္ခရောက်မှာနော်တော့ဆရာပြောမယ်နော်ကောင်းချီးပေးနော်တိုင်းပြည်ကိုကောင်းချီးပေးနားလေလားတင့်ရန်သူကိုကောင်းချီးပေးယေရှုကလှုပ်ကြွေးခိုင်းတာနော်ညီမလှုပ်ကြွေးနိုင်တော့မှကောင်းချီးပေးအစိုးရမင်းကိုကောင်းချီးပေးမြင့်အွန်လိုင်းကိုကောင်းချီးပေးနော်နင်တို့ကြိုက်ကြိုက်မကြိုက်ကြိုက်တာကတစ္ဆာတရားပဲတာကစမ်းစာရပဲနော်ကျွန်တော်နိုင်ငံရေးတိတ်မပြောချင်ဘူးနော်ဒါပေမဲ့အခုပြောရတော့မယ်ဘာကြောင့်လဲဆိုတော့ကိုကလမ်းလွဲနေတယ်လေမဟုတ်လားအာငါတို့ကချင်ပြီးသွားတဲ့ခါမှာလေနော်စစ်တိုက်ပြီးဆိုရင်တတင်းဟာဘသူတည်လဲဟာပမာထက်အများကြီးတည်ဆိုဂျင်နတ်တည်တာပမာစစ်သားတွေအများကြီးတည်တယ်ဆိုဂျင်နတ်နေတာကောင်းတဲ့တည်ပါစေတတိထားနော်အဲ့ပါမစစ်သားလည်းလူပဲမဟုတ်လားဘုဒ္ဓနဲ့ကုတ်ခိုင်မှာပါလေအချင်းချင်းပြန်တိုက်ကြလားစိတ်မကောင်းသေးလား
อันนั้นเลยรวยไปแล้วเป็นเนี่ยตีตัวอะไรไม่ดีเนาะประมาณชิ้นชิ้นเปลี่ยนได้จ้ะเลยฮ่าก้าวเลยตีบาสิตีเซ็งเนาะอ๋องั้นลูกกระเชียงเราเตี้ยมันมาตีอยู่เอ้งั้นลูกปลาลังมาเตี้ยมันมาตีอยู่อ๋องั้นลูกกระเชียงเตี้ยมันมาตีอยู่ตัดที่ท่าจ้าบ้าจุ๊มยาตีรากูว้ามยาวได้ดูเลยตีอับปีมาเก็บมือแต่เนาะจ้าสายีท่าละตาเจ้าตีละประมาณเลยวิญญาณแบบมั่งสิตาเลยวิญญาณตาลงไหมดูตีด้วยดูวิญญาณเงยปูดานอ๋อได้ละตาเจ้าก้าวชีพีบ้าตีมงได้ยันตูน้อตีมจ้วได้บาลีมาเดินสิตัดดูบาดูยาดูก้าวชีพีไรน้อเก็บพยากรตัวเช่นนี้ตัวพี่น้องพยากรตัวรู้ก็เช่นนี้ตัวพี่ตีละน้อพยากรตัวรู้เช่นเดตีละพยากรมีออนไลน์ก็เลยเช่นเดสิอาณาสิตาเนี่ยยาวตั้งก็เช่นเดลูมิโอตั้งก็เลยเช่นเดกินเลชิดเดกินเลชิดเดชันเลชิดเดดีละลูมิโอควายชาดาด้วยน้ออามินมามันดาริที่อายาอากโกลงอ่ะพยาเสียลาดำเขาพยาเสียลาดอยากยันดูกมิตาปูบาร์เลยยันดูกลูกช่วยบาร์เลยยันดูกกุญีบาร์เลยขยี้ตาตายอันไหนท่านรูปอดาข้างท่านข้างอินเนี่ยนาตายท่านบีบาร์เลยตาไม่แม่ท่านข้างน่ะน้อนาไม่ท่านบีบาร์เลยป้าตาพยายน้อตาแพ้เล่บีบาร์เลยอ่ะตุ้ยเองจีต้าวอ่ะเปลี่ยนวุ้นลงมาปีไล่เด็ดแต่ก็พยายามนี่ยามาเนาะแกตัวบีเนาะอ่ะลิงยาบาสีเนาะติ้งยันดูกูพยายามชิดเด็ดแต่เจ้าโม่ติ้งยันดูกูตัวมันมงเนี่ยย้อนหน้าลูกโปรแพทย์ลมโยตัวมันมงเนี่ยจ้าละตีบาสีสุดได้สิ่งมันชินเนี่ยดีกว่าเนี่ยตีบาสีมีมีตีบาสีอาณาเตี้ยบาสีสุดได้สิ่งมันชินเนี่ยตีเสียชีได้ลูกอะไรตีเนี่ยอ่ะเปลี่ยนมันกี้มันลุกกูเนาะเนาะล่าเลยเนาะล่าด้วยล่ะนี่มาเลยๆด้วยล่ะล่าเลยเนาะอายันล่าเนาะอายันล่าเนาะเก๋ๆปั๊บเป็นแบบนี้มาปั๊บติล่าเลยเนาะล่าเลยเนาะตาพญาเจ้าเนาะตาพญาเจ้าเอาพี่เนาะบ๊ายบาย